ฮัลโหลแม่มิงลาวะดิฉันเนี่ยจูซูไลฟ์ไปดิอีวิดีโอนี้มาเนาะดิฉันก็ Grade 10เนี่ย Chapter 8เนี่ย Exercise 8.2มาရှိတယ်မိခွန်းလေးကိုแชร์ရှင်းมาဖြစ်ပါတယ်เนาะဆိုတော့အရှိရแชร์ရှင်းသွားတယ်ဒီအချို့တူပုံတက်တီတွေနောက်တစ်ခါ Theorem 1 Corollary 1.1 1.2ပေါ့เนาะအဲ့ဒီ theory လေးတွေကိုလည်းမကြည့်ရသေးဘူးဆိုရင်ကြည့်စေချင်ပါတယ်เนาะဆိုတော့ဒီ theory လေးတွေเนี่ยပိုင်နိုင်ထားမှဒီ share တို့ရဲ့မိခွန်းတွေကိုဖြည့်ရှင်းလို့ရမှာဖြစ်ပါတယ်အခုဒီ share ရှင်းတာလေးကြည့်ရအောင်เนาะမင်္ဂလာပါဒီ share number 8ကိုရှင်းမှာဖြစ်ပါတယ်เนาะမိခွန်းလေးက given AD over DB equal to 2 by 1လို့ပေးထားတယ်။တသက်ပြရမှာက AX over HB equal to 3 over 1လို့ပြရမှာဖြစ်တယ်။ဆိုတော့ဒီဘက်ကပုံလေးလည်းပေးထားတယ်เนาะဒီပုံလေးပေးထားတယ်။ဒီပုံလေးမှာဆိုလို့ရှိရင်မြင်းပြိုင်နှစ်စုံပါတယ်။ပထမတစုံက DE parallel BC ပေါ့เนาะ။ဒုတိယတစုံက BE parallel XC လို့ပေးထားတယ်။အဲ့တော့ပထမတစုံပါတဲ့ပုံလေးကိုချက်လို့တည်တံ့လေးဆွဲကြည့်ရအောင်เนาะ။ဆိုရင် triangle abc လေးရတယ် de parallel bc ပေါ့ဒါဆိုရင်ဒီချက်တို့ theorem 1လေးနဲ့ကိုက်ညီတယ်ကြောင်ချက်တို့အချို့ချမယ်เนาะ ad over db equal to ae over ec လို့အချို့ချလိုက်ဟုတ်ပြီအဲ့တော့ဒီမှာတသက်ပြရတဲ့အထက်မှာတစ်ခါလေးရေးလိုက်မယ် in triangle abc မှာ de parallel bc ဒါကြောင့်အချို့ချမယ်ဆိုရင် AD over DB equal to AE over EC ဆိုတာလေးရတယ်။အဲ့တော့ AD over DB ဆိုတာ given မှာ2 over 1လို့ပေးထားတယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင် AE over EC ကလည်းပါပဲね2 over 1ပဲနော်။ Now BE parallel XC ဆိုတော့ Now မြင်းပြိုင်လေးတစ်စုံပါတယ်။တတိယလေးကိုတစ်ခဲလို့ပြန်ပြီးထုတ်ဆွဲလိုက်မယ်။အဲ့ဆိုရင် triangle AXC ဆိုတာလေးရတယ်။နော် BE parallel AC ဆိုတော့ဒီပုံလေးလည်း theorem 1မှာသုံးလို့ရတယ်ဆိုအချိုးချမယ်ဆိုရင်နော် AB over BX equal to AE over EC လို့ share လို့အချိုးချလို့ရတယ်ဟုတ်ပြီနော် theorem 1လေးကိုပဲသုံးမယ်ဆိုတော့ in triangle AXC မှာနော် AXC မှာ BE parallel AC အဲကြောင့်အချိုးချမယ်ဆိုရင် AB over BX equal to AE over EC ရ AE over EC ဒီ2 over 1လို့ချက်လို့ပုံမှာရခဲ့တယ်။ဒါဆိုရင် AB over BX ဒီ2 over 1ပဲပေါ့နော်။အဲ့တော့ဒီမှာသူ့တသက်ကလေးတစ်ချက်လို့ခွဲယူလိုက်မယ်။ AB over BX equal to 2 over 1အဲ့တော့တက်တည်ပြရမှာက ax over xb ဆိုတော့ပိုင်းခြေရတော့ဒါ xb နဲ့ bx အတူတူပဲเนาะအဲရှင်းအောင်ပြောင်းပြီးရေးလိုက်အောင်မယ် ab ဆိုတာကိုခြေတို့က ax ဖြစ်ရမယ်ဆိုတော့ပုံမှန်ပြန်ကြည့်မယ်ဆိုရင် ax ဆိုတာဒီ ab နဲ့ xb နဲ့အပိုင်းနှစ်ပိုင်းပေါင်းထားတယ်တတိယရဲ့အနားတစ်ခုဆိုတော့ခြေတို့ရဲ့ဒီအချိုးတူဂုဏ်တက်တည်အရာเนาะပိုင်းခြေလေးကိုပိုင်းဝင်မှာပေါင်းလို့ရတယ်အဲ့လိုပေါင်းမယ်ဆိုရင် AB နဲ့ BH နဲ့ပေါင်းရင် AX ဆိုတာလေးရသွားပြီเนาะအကြောင်းမို့လို့အခုဒီ share တို့ဒီမှာပေါင်းမယ်ဆိုရင် AB + BX over BX equal to ဆိုရင်တစ်ဖက်က2 + 1 by 1ဆိုတော့ဘာရလဲဆိုရင်3 by 1ဆိုတာလေးထွက်လာတယ်အကြောင်းမို့လို့ဒီ share တို့ရဲ့အဖြေရပြီ therefore AX over xb equal to 3 by 1ဆိုတာလေတက်တည်ပြချက်ကလေးရလား